Hello guys and girls, it's me wife of Gula again from www.sunnygora.com. This is the thing that Java programming thing that I really don't want to show you. Okay, this is the thing that I really don't want to show you. This is the thing that I really don't want to show you. Okay, this is the wife of Gula YouTube channel. This is the thing that I really don't want to show you. This is the thing that I really don't want to show you. Wow! Incredible, maybe so far 51 videos. We have a lot of people. Nampaknya sahabat di mana lo? Ini T W O K ni, not walking dengan lo. Wow. Okay, kemarin lo milih mana wifi? Kemarin, dengan lo ini perlu lo mana? Okay, jono dengan lo ini dia. Bablu dengan lo, not walking dengan lo. Okay, bablu dengan lo, jono saya wasai malu niat dengan lo. Okay. Nampak tu, not walking tu, apa cuma tu juga. Nampak tu, not walking ni betul faham aja biasa. Nah, walk ini dah balik dah. Di jam di jauh. Jadi, nak walk ini juga ada lihat go you ni jalan, lead fan ni jalan. Kadang-kadang ni mungkin ada sejajar balik. Lalu, terus sekarang ini mian itu, mata yang sekarang mian ada juga. Ia terawang di mian. Terus terhamba awang sekarang mian ada juga. Nah, kadang-kadang nak walk ini dengan nama nak walk cecah dalam juga. Nak walk ini cecah dalam juga. Bila data transfer ini lalu dia boleh. Alam, di sini jono tiba awamnya. Nampak raw dari dalam juga dia terkait. Look at area nak walk ini terkut di sabung. Okay, kau mau ya? Luar train chalai, alam, nak walk macam ni, biwa me. Tengah dah alam bang nasi joshi me. Ini mama macam tu, nak banyak sate biwa me tengah hari ya. Oh, lalu itu tunggu ni, lalu jono kumurai ni cecah tunggu biwa me. Kumurai itu, wayang nasi standen nak walk ini share bo. Now, ini faham update ini, nak walk ini share bo ni, alam di jadi biwa me. Keep record bo, biar keep record ini nak walk ini share bo, wayang nak walk ini share ni logo. Nasib belau di leter jono wireless networking share load dekah mah jono di dari nama transfer load dek aku jono nikah dek aku di dari meyakin nikah live masih dek di dari pung terangan sah jono biar mah biar ini pung dong pade pung dong biar mah tunggu titik mana tunggu titik dari alam jono perlu para biar bayam leter jono tu biar mah biar si tu biar mah sekarang para biar mah tu perlu yam leter si tu biar mah okay. Kerana nak walking dengan ada tengah ni jauh ni ada nombor saya malu mian dengan itu cek, nama ni cek apa? Mesti ada orang yang mian jauh ni jalu, ada orang yang dijung jauh malu. Wow, good one ha. Okay, so nombor saya lagi ok. Ada nak walking dengan ada nombor saya mian jauh ni naga apa? What the heck? Okay, nak kuah EJX EJ dengan ada nombor terdeme. EJ kat dengan ada alam orang agak ramah biwa. Udah gelus mian jauh ni nari masih itu EJ kau jauh agak ni. Okay, same ni boleh jauh mian tu. Sebenarnya itu ejak dah, anda bila lalu ya. Ejak itu yang jangan yang PHP ni dua bi. Namun nacah sih dia, perlu nacah kan? PHP ni dua bi, tuh mungkin ejak kat agong ni barai itu. Alu eh, website itu, website mana lalu refresh malu punya. Saya bayar itu kuat refresh lora. Umar cuma Facebook macam ni aja. Facebook macam yang like lalu cina malah. Like lalu cina ni lah dia dia. Like lalu cina. Cuma tercari macam macam yang like ya orang. Jadi sampai naya, jadi sebab ni macam biang. Di ni ada tu kuat biang orang. Kalau kau macam panai lom ni, AC mana la? Ah, kau macam oil dulu ni, AC mana lom tu? CS ni la, belum macam ya. PHP ni la. Okay, refresh logo kan ni dia. Ejas ni logo macam refresh logo. Eja kat dalam ni, jono eja ni eja checks. Check about di sana ni ni, kau macam Google check pun kan orang. Jidot dalam ni macam okay. Jidot di sana ni dia ni dia titi ni macam eja tu, tapi macam Ijak aku luar tu barai apa deh, ngam ni nauli lah ya deh. Tapi ramah aja jono TV aja, jono yang jono wasai malu mian aja jono. Kemarin aku letak sih jono sana panen. Namun ni ijak aku wasai tu cuma tol leh semua. Oh, kau juga kono kono lah. Tu kau lucah jilu tu ni. Double apa sih? Ijak alih lah tu bila. Double apa sih? Ijak aku ni jam lah. Kau juga ni. Ijak aku, apa ni? Ijak tu mungkin jono letak dekam lah. No. Jono ni macam jono lulu cah lah. Cina kongbo cah lah. Tapi ijak beli dia no. Jadi browser refresh lalu dia melakukan sebab itu kuli lalu lah. Ijab boleh, tali ijab boleh, no. Okay, ijab itu mungkin jono tiga. Tapi ijab itu kuli ni dah double bawa macam siapa? Kau juga, macam siapa ni? Nampak ni tengah na ijab tengah na tiga. Nampak apa ni? Nampak apa? Asal flash animation.
ANIMATIM flash animation flash animation ကတော့ကျွန်တော်မတင်သေးဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကွန်ပျူတာမှာ flash animation ကိုကျွန်တော် CSS ကိုအလကားယူထားတာအခုကျွန်တော် local host တစ်ထ sorry host file နေကွန်ပျူတာရဲ့စီပန်နေတဲ့က program system.32 exhaust or driver exhaust or host file host file မှာတော့ကျွန်တော် ပြန်နှံတော့ချလိုက်လို့ flash ကကျွန်တော်ကွန်ပျူတာမှာလောဆယ်သုံးလို့မရဘူးဖြစ်နေတယ်ဝယ်မသုံးနိုင်တဲ့တော့ကြောင့် window ပြန်တင်ပြီးသုံးရမယ် window ပြန်တင်မှုမပတ်သက်မရှိအချိန်မရှိသေးဘူး ငွေလည်းမရှိသေးဘူး။အော်ငွေမရှိဘူးတော့ကွန်းတို့ပြန်တင်တယ်ဆိုတော့ကျွန်တော်ပြန်ဆော့ဝဝရရပါထည့်ခြင်းလေးလို့ပြောတာပါ။ဟဲ့ကိုယ့်ဘာကိုတင်လဲ။โอเค။ကျွန်တော်က flash animation ajax not terminating ကနာ။โอเค css css တင်ကနာမထည့်လို့မဖြစ်တော့ဘူး။ကျွန်တော် html ကိုအသေးအသေးလေးလိုက်ရလေးတွေရှိနေပြီ။နောက်ပိုင်း css ကိုကျွန်တော်တင်ကန်းသာစောက်ခွင့်မယ်။ဘာလို့ဖြစ်အောင်စပြီးတော့နေ့စဉ်တင်သွားမယ်လို့မပြောနိုင်ဘူး။တစ်ရက်ချတုံးမို့နှစ်ရက်ချတင်သွားမယ်။နောက်တစ်ခုအကုန်လုံးတင်မယ်လို့ကျွန်တော်မပြောနိုင်ဘူး။ကျွန်တော် website မှာတင်ရင်တင်လာမယ်။မတင်ပြီးရင်မတင်ပြီးဘူး။အသင်းဝင်တွေတော့ဖယ်ထားပေးထားမယ်။โอเคgood to go။ဒီနေ့ကျွန်တော်ဘာတလုံးပါလဲဆိုတော့java array object ကိုလေ့လာမယ်။array object ကဘာလဲလဲ။โอเคဘာလဲမသိခင်ကျွန်တော်တခုပြောပြမယ်။အရင်ကျွန်တော်တို့ဟို variable တွေကို decide ကြတယ် variable မှာဆိုကြပါဦး integer type variable hi what the heck is going on with you guys language မှာကျွန်တော် java လို့ ပြောင်းလိုက်မယ် ဟုတ်လား java လို့ ပြောင်းလိုက်မယ် okay integer data type variable name x တန်ဖိုးက 30 okay ဒါဆို not that တကူကို decide ပါသူလို့ကျွန်တော် integer data type variable name က x y sorry တန်ဖိုးက 20 okay not that တကူကို decide သူလို့ decide လို့ရတယ်ဗျာကြိုက်တဲ့လောက် decide လို့ရတယ် integer data type variable name is တွေ့တမှုက 40 okay 49 ဘလို့ decide decide ရတယ်ဒါပေမဲ့တကယ်လို့အများကြီး decide တော့မယ်ဆိုရင်နည်းနည်းလေးကြာလာမယ်အဲ့လိုကြာလာတာကိုကျွန်တော်မလိုချင်ဘူး နောက်တစ်ခုက lower တစ်ချိန်ခေါ်တော့လောက်အောင်လို့ကျွန်တော်တို့တမှုတစ်ခုတည်းပို့ပြီးတူလောင်ခြင်း variable တွေအစ array တွေကိုခေါ်ပြီးတူပြီး array တွေကိုတိစောက်ပုံကျွန်တော်ပြပြမယ်ရှင်းရှင်းလေးပဲ int integer data type being qual ကိုလာဒါပဲဆိုတော့တစ်ခုလိုနေလေရှင်းပြခြင်းလို့ပါ integer data type ကိုလာဒါဆိုရင် variable နဲ့မတူနေဘူးလားလို့ခင်ဗျားတို့အမေနေမှာဟုတ်တယ်တူနေတယ်သူ arrayment တိအောင်ကျွန်တော်တို့ဘာလုပ်ရင်းမလဲနောက်ပါ square bracket ထည့်ပြမယ်ဒါဆိုရင် arrayment ကွန်ပျူတာကသိသွားပြီ java ကကျွန်တော်တို့ array တိစောက်မှန်းသိသွားကြအောင်တို့ပြင်ဘာလုပ်မလဲ is equal to ဆိုပြီးတော့ int integer data type ကိုအဲ့တုံးမယ်ကျွန်တော်အဆုံးကပြောခဲ့တယ် new အတစ်ဖန်တီးမယ်ဘာလဲ ဘာ ਉਹ အတစ်ဖန်တီးမှာဟာဒီ cola ဆိုတော့ကျွန်တော်အခုတိစောက်လိုက်တဲ့ array အတွက်တန်ဖိုးအတစ်ကိုဖန်တီးမှာ data type က integer ပြန်ဒီမှာဖန်တီးမဲ့တန်ဖိုးထားအင်း m မှာ semicolon ပဲဖန်တီးမဲ့တန်ဖိုးကဘယ်လောက်ဖန်တီးမှာလဲကျွန်တော်ဥမာတန်ဖိုးပေါင်း 5 ခုဖန်တီးမယ်လို့ကျွန်တော်ပြောလိုက်တယ်တန်ဖိုးပေါင်း 5 ခုဆိုဘာအတွက်လဲโอเคဒီမှာ cola ဆိုပဲအဲ array တွေမှာတူလောင်ဖို့တန်ဖိုး 5 ခုလောင်တူလောင်လို့ရတာရပါတယ်ကျွန်တော်တန်ဖိုးတစ်ခုတည်းတူလောင်လို့ရတာ variable တွေပါအခုကကျွန်တော်အသုံးမှာ array variable ဆက် array တော့မှာတန်ဖိုးမျိုးများတူလောင်နေလို့โอเคဆက်မယ် ကျွန်တော်ဆက်ပြီးတော့အရင်ဆုံး k ကို cola လို့ရေးလိုက်ပြီးရင် square bracket ရေးလိုက်ပြီးရင်သူ့ကိုတုံညလို့မှတ်လိုက်အင်း m ကိုတွားပြီးတော့ is equal to okay 0 လို့ကျွန်တော် cola square bracket ထဲမှာ 0 တက်မယ်ဒါပါလဲကျွန်တော်ဒီမှာအပေါ်မှာပြောခဲ့တယ် cola ဆိုတဲ့ array ကိုကျွန်တော်တန်ဖိုး 5 ခုထည့်မယ်လို့ပြောခဲ့တယ်အဲ့ဒီ 5 ခုမှာကျွန်တော် number 1 ကိုယူလိုက်တယ် number 1 ကိုစထည့်တယ်နံပါတ် 1က 30 လို့ကျွန်တော်ထည့်တယ်ဒါပေမဲ့ခင်ဗျား number 3 လို့ပြောရင်ကျွန်တော်ကဘာလို့တုံညလို့ရေးရလဲလို့ခင်ဗျားတို့မေးစရာရှိမယ်အဲ့ဒီတော့မပူပါနဲ့ဖြည့်ရှင်းချက်ကောင်းကောင်းရှိတယ်လူတွေရေးတွက်ရင်ကျွန်တော်တို့က 1 2 4 5 ဆိုရေးတွက်တယ်ဒါပေမဲ့ computer programming ဘာသာရပ်ကတော့ရေးတွက်မယ်ဆိုရင် 3ညစာရယ် 3ညတင်း 2 3 4 ဒါမှ 5 ခုလို့တွက်တတ်မှာလေ အခုကျွန်တော်တန်ဖိုး 5 ခုထည့်မယ်တန်ဖိုး 5 ခုကိုဘယ်ရက်စားလဲ programming ဘာသာရပ်က 3ညစာရေးတယ်တော့ cola ဆိုတဲ့ array ထဲမှာရှိတဲ့ number 3ည တန်ဖိုးက 30 ဖြစ်ပါတယ်ပြီးတော့ cola ဆိုတဲ့ array ထဲမှာရှိတဲ့ number 1 ရဲ့ တန်ဖိုးက အမှတ်စဉ် 1 ရဲ့ တန်ဖိုးက okay 40 လို့ထည့်လိုက်မယ် 40 လို့ထည့်လိုက်မယ် okay ပြီးတော့ နောက်တစ်ခု cola k o l a cola ဆိုတဲ့ array ထဲမှာရှိတဲ့ number 1 တန်ဖိုးက number 1 အမှတ်စဉ် 2 အမြောက်တန်ဖိုးက အမှတ်စဉ် 2 အမြောက် element ရဲ့တန်ဖိုးက what the heck element ရဲ့တန်ဖိုးက 6 50 okay 50 လို့တက်မှာပဲကျွန်တော် element လို့ခေါ်ရမှာဗျာသူတို့အထက်ထဲမှာ ဥမာ okay ပြီးမှကျွန်တော်ဆက်ရှင်းပြမယ် cola ဆိုတဲ့ array ထဲမှာရှိတဲ့ အမှတ်စဉ် 3 အမြောက် element ရဲ့တန်ဖိုးက 60 ဖြစ်မယ်လို့ကျွန်တော်ပြောမယ် ဟုတ်ပါတယ် နောက်တစ်ခု ကျန်နေတဲ့ cola ဆိုတဲ့ array ထဲမှာရှိတဲ့ element number 4 ရဲ့တန်ဖိုးက 80 လို့ကျွန်တော်ပြောမယ် okay good to go တပါလို့လိုက်တာလေကျွန်တော်အထက်မှာတက်မှတ်ထားတဲ့အထက်အပေါ်မှာတက်မှတ်ထားတယ်ပြောတာအပေါ်မှာတက်မှတ်ထားတဲ့ကူလာဆိုတဲ့ array တဲ့ကိုတန်ဖိုး 5 ခုထည့်လိုက်တာ
အခုအရင်ဆုံးတံမိုးငါးခုဟဲ့ဒီတံမိုးငါးခုမထည့်ခင်ကျွန်တော်တို့ဘာလုပ်လဲဒီမှာအရင်ဆုံးဟိုတံမိုးငါးခုထည့်မယ်လို့ညင်ညာရတယ် declaration လုပ်ရတယ်အရင်ဆုံးက array dissolve ရတယ် array dissolve တဲ့အခါမှာ variable နဲ့မတူတာကတော့ array ရဲ့နောက်မှာ square bracket ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ Java program ကအော်ဒီကောင် square bracket နဲ့တုံးထားတယ်ဆိုတော့ဒါဟာ array တစ်ခုဖြစ်နေပါလားဆိုတော့နားလည်မယ်ပြီးရင်ကျွန်တော် declaration လုပ်တယ်အဲ့ array ထဲမှာအခုကျွန်တော်တို့ dissolve လိုက်တဲ့ color ဆိုတဲ့ array ထဲမှာတံပိုးဖွင့်တစ်ခုကိုတူလောင်ပါလဲဆိုတော့ဒါပြတယ်ပြီးရင်ကျွန်တော်တို့အဲ့တံပိုးတွေကိုထည့်ပေးတယ်တံပိုးထည့်တဲ့ခါမှာ3134ဆိုပြီးတော့2ရနဲ့အစင်လိုက်ထည့်သွားမှာမယ်တတိထားမှာ3000စာပြီးရမယ်โอเคအဖြေထုတ်ရင်ဘယ်လိုထုတ်မလဲကျွန်တော်တို့ SYSTEM system.out.bin ဒီ print line ပြီးရင် round bracket plant tax ထည့်မယ်ပြီးရင်အဖြေထုတ်လာဘယ်လောက်တံပိုးအဖြေထုတ်ကြအောင်ပါကျွန်တော်တို့0ရဲ့တံပိုးဖြစ်တဲ့ color 30ကိုဒီ30ကိုအဖြေထုတ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရေးပေးရမှာ color color square bracket 0 plant plant ဟုတ်ကဲ့ okay square bracket that's all that is all okay လက်တွေ့တော့တုံးကြည့်မယ်ကျွန်တော်တို့လက်တွေ့တော့တုံးကြည့်မယ်ဆိုတော့ e clicks ကိုသွားမယ်သွားပြီးတော့ကျွန်တော်တို့အခု array တစ်ခုတည်ဆောက်မယ် array တည်ဆောက်မယ်ဆိုတာလည်း in data type ထည့်ရတယ်ပြီးရင် color ဆိုတဲ့ array ကိုတည်ဆောက်မှာ square bracket ထည့်တယ်ဘာကြောင့်လဲအခုတည်ဆောက်တာ array တစ်ခုပြည့်တယ်ဆိုတော့ကျွန်တော်တို့ program ကိုတည်စေခြင်းလို့ပြီးတော့ is equal to 2 ပေါ့ declaration လုပ်မယ်ဘာ declaration လုပ်မှာလဲတံမိုးဘလောက်တူလောင်မှာလဲဆိုတော့ declaration လုပ်မယ်အဲ့တော့ new ကဘာလဲ big function တစ်ခုသူသိသွားရင်ကျွန်တော်တို့ပို့ကြပါကျွန်တော် new လို့ထည့်လိုက်တာနဲ့ဒါတံမိုးအစ်တွေဝင်တော့မယ်ဆိုတော့ပြီးတော့ data type ထည့်မဲ့တံမိုးတွေကထည့်မဲ့တံမိုးတွေ data type ကဘာလဲဆိုတော့ပြောမယ်ပြီးရင် square bracket ထဲမှာintager data type ပြီးရင် square bracket ထဲမှာ file လို့တက်မှတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ array တံမိုး5ခုတူလောင်မယ်ဆိုတော့ဟုတ်ကဲ့ကျင်ညာပြီးွားပြီပြီးတော့အဲ့ဒီ array ရဲ့နာမည်ကတူလောင်မဲ့ array ရဲ့နာမည်ကကိုလာဆိုတာကိုလည်းကျင်ညာပြီးွားရဲအဲ့တော့နောက်တစ်ဆင့်မှာကျွန်တော်တို့ array တွေကိုစတင်တက်မှတ်လို့ရပြီတက်မှတ်ရင်3000စတက်မှတ်မယ်သူရဲ့တန်ဖိုးကျွန်တော်20လို့တက်မှတ်မယ်20ပြီးရင်နောက်တစ်ခုကိုလာရဲ့ array ရဲ့အမှတ်စဉ်တဲ့တန်ဖိုးကိုတက်မှတ်မယ်သူရဲ့ element ရဲ့တန်ဖိုးက50လို့တက်မှတ်မယ် okay နောက်တစ်ခုပဲကိုလာ square bracket number အမှတ်စဉ်2ရဲ့တန်ဖိုး element တန်ဖိုးကို60လို့တက်မှတ်မယ်နတ်မကိုလာတံမိုးရဲ့အမှတ်စဉ်3ကိုလာရဲ့အမှတ်စဉ်3တံမိုးကအဲ element တံမိုးက80လို့တက်မှတ်မယ်ကိုလာအရွေးရဲ့အမှတ်စဉ်4အမှတ်စဉ်4ဆိုနံပါတ်5ပေါ့ဗျာနော်အမှတ်စဉ်4ရဲ့ element တံမိုးကိုကျွန်တော်တို့က80လို့တက်မှတ်မယ်ပြီးရင်အဖြေထုတ်လိုက်မယ် SYSTEM system.out.pin print line hello what are you doing come up quick okay print line ပြီးရင်အဖြေထုတ်တဲ့အခါကျရင်ဘာပဲကြီးလဲဖြည့်ထုတ်ခြင်းနဲ့တံပိုးကိုလှမ်းရေးပြလိုက်မှာဥပမာကျွန်တော်80ကိုဖြည့်ထုတ်မယ်ဒီနံပါတ် color လေး80ကိုဖြည့်ထုတ်မယ်ဒါဆိုရင် color color square bracket 4လို့ထည့်ပြလိုက်အောင်နေမယ် and ကိုတော့မယ် semicolon နဲ့ပိတ်မယ် everything is nice and easy we are good to go let's run the program run မယ် very good okay just wait a sec ရပြီအော်မရသေးဘူးခဏ hang on a sec okay ရပြီ80တဲ့ကိုလာရဲ့ array တံပိုးနံပါတ်4ကအမှတ်စဉ်4မှာရှိတဲ့ array ရဲ့တံပိုးကအမှတ်စဉ်5မှာရှိတဲ့နံပါတ်4 array ရဲ့တံပိုးက80လို့ကျွန်တော်တို့ပြနေတယ်။အဲကြောင့်လဲကျွန်တော်တို့ဒီမှာ4ကိုလာပြီးအဖြေထုတ်ထားလို့အဲ့ဒီ4ကိုမထုတ်ဘဲနဲ့3ကိုအဖြေထုတ်မယ်ဆိုရင်ဒီမှာ3လို့ရေးပြလိုက်ကိုလာတံပိုးရဲ့ array မှာrand again ဒါဆိုရင်အဖြေ90ရမယ်နော်။okay here 90တဲ့နော်။အဲ့တော့ဘာလဲကျွန်တော်အခုပြောချင်တာကကိုလာ array ကိုတိဆောက်တဲ့ပုံ array တိဆောက်တဲ့ခါမှာတစ်ခုတတိထားမှာကdata type တွေကိုအမျိုးမျိုးလျှောက်ထည့်လို့မရဘူး။ဥပမာကျွန်တော်ပြရမယ်ဒီမှာ data type တွေအမျိုးမျိုးထည့်လို့မရဘူး။အခုနံပါတ်1 data 30ဖြစ်ပြီးနံပါတ်1 data ကြတော့string value ဖြစ်တဲ့ wi fi ko အရင် wifi ကိုလည်းတိဆောက်လိုက်ရင်အားလုံးမာသွားလိမ့်မယ်။ data type တစ်မျိုးပဲတိဆောက်လို့ရတယ်။ integer data type ဆိုရင် integer ပဲ30ပဲ40ပဲတိဆောက်လို့ရမယ်။ set တံမိုးကတော့ set တာထည့်လို့ရတယ်။ integer data type ပဲထည့်လို့ရမယ်။ okay ။ဒါပေမဲ့ array တိဆောက်တဲ့ပုံက array ကတူလောင်မှုစွမ်းအဖို့များများတော့တူလောင်နိုင်တယ်။ပြီးတော့အသုံးပြုရလဲလွယ်ကူတယ်။variable နဲ့အဓိကကွာဟာချက်ကတော့ variable ကတံမိုးတစ်ခုပဲကိုတူလောင်နိုင်တယ်။ဒီမှာတတိစားတဲ့အချက်ရှိသေးလား။ Okay ကျွန်တော်အစောက element ဆိုပြီးတုံးတုံးလာတော့ကျွန်တော်ရှင်းပြမယ်။ဥပမာကျွန်တော်တို့ array ထဲမှာဒီမှာဗျာ KOL ya cola square bracket int integer data type ဒါကျွန်တော်အခုအစမ်းပြတာပါတကယ်တော့အမှန်မဟုတ်ဘူးလေကျွန်တော်သိနေခြင်းလို့လေနော်။မကျွန်တော်30 40 50 60ဆိုပြီးရှိလိမ့်မယ်။အဲ့ဒီ4ခုပေါ့တံမိုး4ခုရှိမယ်ပေါ့နော် array ထဲမှာ။ဒါကျွန်တော်ဘယ်လိုခေါ်လဲဆိုရင်30ကိုကျွန်တော် element လို့ခေါ်တယ် element 40ကိုလည်း element လို့ခေါ်တယ်ဒီ array ထဲမှာတူလောင်ထားတဲ့တံပိုးတွေကိုကျွန်တော်က element တံပိုးလို့ခေါ်တယ်ဘာဖြစ်ဖြစ်ကျွန်တော်တို့ကြိုက်တဲ့ဥပမာကြိုက်တဲ့စာသားတူလောင် WIFI ကိုလည်း wifi ကိုလည်းဒါကိုလည်း element တစ်ခုလို့ခေါ်တယ်ပြီးရင်ဒီမှာဥပမာ pure along WIFI ပို wifi ဒါကိုလည်း element လို့ကျွန်တော်တို့ခေါ်တယ်ဆိုကျင်တာဟို element လို့ကျွန်တော်သုံးသွားတဲ့ခါကျရင်တဘောပေါက်စေခြင်းလို့ okay နောက်တဲ့ array ကိုတိဆောက်ဖို့တစ်မျိုးရှိသေးတယ်
အဲ့တော့ဒီလိုဇက်တိုက်ကြီးခင်ဗျာရေးနေရတယ်ဗျာဒီလိုဇက်တိုက်ကြီးရေးနေရတော့ကျွန်တော်သိမကျင်တယ်ဘူးပေါ့အာသိမကျင်တယ်ဘူးအဲ့လိုဇက်တိုက်ရေးမရေးကျင်ဘူးတိုက်ရိုက်တန်ဖိုးကိုကျွန်တော်တတ်မှတ်ချင်တယ်ဆိုရင်လည်းရပါသေးတယ်ကျွန်တော်တို့ဟိုမှာအကူလာလို့ကူလာဆိုတဲ့ array ကိုတည်ဆောက်ပြီးရင်ကျွန်တော်အခု new integer ကိုမတုံးမဲနဲ့ score curly bracket ကိုတုံးလိုက် curly bracket ကိုတုံးပြီးတော့ဟိုမှာအာ30 50 80 120 okay ဒီလိုတည်ဆောက်လိုက် okay ကျွန်တော်တည်ဆောက်လိုက်ရင်သူကဘယ်လိုဖြစ်သွားမလဲဆိုတော့ကိုလာဆိုတဲ့ array ကိုတိဆောက်လိုက်တယ်30 50 80 120ဒီ element 4ခုရှိတယ်ဗျာเนาะကျွန်တော်အဲ့ဒီ element 4ခုကိုသူကတူကိုလာတက်မှတ်လိုက်တယ်ဥမာဒီလိုတက်မှတ်တာ ਨੇ အတူတူပဲဗျာ int kola ကိုလာအာ square bracket အောက်ကစာသားနဲ့အပေါ်ကလည်းအတူတူပဲဒါပေမဲ့အပေါ်ကရေးရတာပိုလွယ်ရောဗျာဒီလိုအာ int okay kola 0 kola 0ကအမှတ်စဉ် 0 က30လို့ပြောလိုက်တာ ਨੇ အတူတူပဲ30ကိုလာအမှတ်စဉ်1ကအမှတ်စဉ်1က50ကိုလာအမှတ်စဉ်0က30ကိုလာအမှတ်စဉ်1က50ဒီလိုပြောရတယ်အတူတူပဲဗျာပြောချင်တာကဘာလဲဆိုတော့အာဒီလိုတိုက်ရိုက်ရေးချလိုက်ရင်ဘာတွေ့မလဲဆိုတော့အရင်ဟိုအရင်ကရေးချမှာအရင်ကရေးတဲ့နည်းနဲ့ရေးဆိုရင်ဒီလိုရေးရမှာ okay k o l a ကိုလာ square bracket 0 is equal to 30လို့ရေးရမှာအပေါ်ကစာသားကိုပဲပြန်ရေးရအောင်နောက်တစ်ခုအော်မြန်အောင်လို့ copy ကူးချလိုက်မယ် control c v control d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  တုံးတယ်နေတည်မှာဘာအဟိုကောင်တော့ control d ရာ okay ဒီလိုရေးချလိုက်မယ်ဒီနေ့30ဆိုပဲရတယ် okay အပေါ်ကအခုကျွန်တော်ရေးတာဒါကတော့အဆုံးကကျွန်တော်တင်ပြခဲ့တဲ့နည်းပေါ့ဗျာရေးတဲ့နည်းအခုအပေါ်ကရေးတဲ့နည်းကပိုပြီးမြန်တယ်ဘာလဲဆိုတော့ color ဆိုတဲ့ array ထဲမှာရှိတဲ့တန်ဖိုး၄ခုလုံးကိုတိုက်ရိုက်ရေးထည့်လိုက်တာဒီလိုရေးနေရတူတယ်ဗျာအမှပထမတန်ဖိုးက30ဒုတိယတန်ဖိုးက50တတိယတန်ဖိုးက80စထုတ်တဲ့တန်ဖိုးက120ဆိုရင်120အာပထမတန်ဖိုးက0လို့တက်မှတ်မယ်ဒုတိယတန်ဖိုးကို align 1ဆိုပြီးတော့ alt လိုက်မယ်စိတ်တို့လို့1လို့တက်မှတ်မယ်တတိယတန်ဖိုး2အမှတ်စဉ် 2ဒါအမှတ်စဉ် 3 okay good come on man move a little back move a little back oh what the hell controls are getting a lot of problem again and again and got really angry yeah ထားလိုက်တော့ကြာလို့ okay ပထမတန်ဖိုးကကျွန်တော်30ဒုတိယကိုလာမှာကျွန်တော်တန်ဖိုး4ခုရှိမယ်ပေါ့ဗျာเนาะဥမာရတန်ဖိုး4ခုရှိမယ်အဲ့တန်ဖိုး4ခုကို come on ကြာလို့ KOL ရကိုလာ square bracket is equal to new new int တန်ဖိုးက4ခုထည့်မယ်လို့ကျွန်တော်ပြောမယ်အာ square bracket ထဲမှာတန်ဖိုး4ခုထည့်မယ်လို့ပြောမယ်ပြီးတော့ semicolon ပဲဒါဒီလိုရေးတဲ့နည်းပေါ့ဗျာအဆုံးကကျွန်တော်သင်ပြခဲ့တဲ့ရေးတဲ့နည်းဒါပေမဲ့အဲ့နည်းကကြာတယ်ကြာတဲ့အတွက်ကျွန်တော်တို့တိုက်ရိုက်ရေးချလိုက်တယ်ကိုလာဆိုတဲ့ array ကိုတိဆောက်တယ်တိဆောက်ပြီးတော့သူ့ရဲ့တန်ဖိုးကိုတိုက်ရိုက်ထည့်ချလိုက်တယ်30 50 80 120ဒီလိုဆိုရင်လည်းကျွန်တော်ရဲ့ java ကနားတယ် okay 30ရတာအမှတ်စဉ် 3 ရကောင်ပဲဆိုတာသိသွားတယ်50ရတာအမှတ်စဉ် 1 ကောင်ပဲဆိုတာသိတယ်80ရတာအမှတ်စဉ် 2 ကောင်ပဲဆိုတာကျွန်တော် java သိတယ်အဲ့တော့120ရတော့အမှတ်စဉ်3ဟောက်ကောင်ပဲဆိုတော့ element တွေကိုသူကခွဲပြီးတည်တယ်အဲ့တော့ element တွေကအစဉ်လိုက်ရေးဒီတိုင်းရေးပြမယ်ဒီတိုင်းရေးကျွန်တော်အဖြေထုတ်မယ် element တွေကအစဉ်စီစဉ်ကြရေးတာဥမာ okay s1 အဖြေထုတ်တော့မယ် s1 dm system system.out.println print line square bracket okay cola square bracket ပြီးတော့အမှတ်စဉ်3ဟောက်အဖြေထုတ်ပေးဆိုဘလို့အဖြေထုတ်ပေးလိမ့်မယ် okay မှန်ပါတယ်အမှတ်စဉ်3ဟောက်ဘယ်လိုဖြစ်နေလဲ30ဖြစ်နေအမှတ်စဉ်1က20 50ဖြစ်နေတယ်အမှတ်စဉ်3ကအမှတ်စဉ်1က80ဖြစ်နေတယ်အမှတ်စဉ်3က120ဖြစ်နေတယ် okay ဒီနည်းနဲ့ရေးမယ်အဆုံးကကျွန်တော်ပထမတင်ပြခဲ့တဲ့နည်းဒီနည်းကလည်းအသုံးဝင်တယ်နော်ဒီနည်းကိုလည်းမမေ့နဲ့ဒါပေမဲ့အခုကျွန်တော်တို့ digit နည်းတစ်ခုကိုသုံးကြည့်မယ် cola square bracket ပြီးရင်ကျွန်တော်ကအာ round or curly bracket ထားမယ်ပြီးရင်30 40 50 60လို့ရေးထည့်လိုက်မယ်ပြီးရင် square bracket ပိတ်ပေးလိုက်မယ်အခုကျွန်တော်တို့အာ square bracket ပိတ်မယ် semicolon ပိတ်မယ်အဲ့ဆိုရင် everything is good to go အခု3ကို cola s array number 3ကိုဖြည့်ထုတ်ပေးတော့ဘယ်လိုဖြည့်ထုတ်ပေးမလဲ array number ကိုဒီမှာရေးလိုက်3 9 2 array number 3မှာရှိတဲ့ element ကတော့60ဖြစ်ပါတယ်အဲ့တော့ run ကြည့်လိုက်ဒါဆိုရင် good to go 60ကိုဖြည့်ထုတ်ပေးလိမ့်မယ် come on here can you see it စလုံးနဲ့သေးသွားတယ်ကျွန်တော်တတ်နိုင်ဆုံးကြီးထားပေးမယ် console မှာစလုံးမကြီးထားခဲ့ဘူးဒီအတွက်တောင်းပါပါ okay ကိုကျော်ရှင်းပြခဲ့တဲ့ဘောပေါ့နော်နှစ်မျိုးရှိတယ်တစ်မျိုးကအိုကေနှစ်မျိုးရေးလိုက်ရတစ်မျိုးကအလုံးအစင်လိုက်ရေးချတယ်အာကိုလာဆိုရဲ array ကိုအရင်တိဆောက်တယ်ဒီအောက်ကောင်ဒီကောင်အရင်တိဆောက်တယ်ပြီးတော့သူ့မှာရှိမဲ့ထည့်မဲ့အာတန်ဖိုးအရေးအတွက်ကို declaration လုပ်တယ် integer data type နဲ့တန်ဖိုးထည့်မဲ့
အဲ့ကြဲအရေးအတွက်ကို declaration လုပ်တယ်ပြီးတော့တခုစီလာထည့်ပေးတယ်ထည့်ပြီးတော့အောက်ကနေခေါ်သုံးတယ်ဒါကတနည်းပို့ပြီးမြန်ကျင်ခဲ့သည်ရှိတော့သုံးလို့ရတာကတော့ cooler ဆိုတဲ့ array ကိုဖန်တီးလိုက်ပြီးရင် tempo တွေကို curly bracket လို့ခေါ်တဲ့တွန့်ကွင်းထဲမှာတိုက်ရိုက်ရေးထည့်လိုက်ဒါဆိုရင်ကျွန်တော်တို့ကအမှတ်စင်မသတ်မှတ်ပေးပဲနဲ့ကိုအဲ cooler java အလုံးနင်းတည်တယ်အဲ့လိုပဲကျွန်တော်တို့ array ကို java အလုံးနင်းတည်တယ်နံပါတ်1ဒီစသဖြင့်ဥဆုံးလာတာကိုအမှတ်စင်3ကျားလို့တက်မှတ်ရမယ်50ကိုအမှတ်စင်1လို့တက်မှတ်ရမယ်ဆိုတော့သူကအတိအကျတည်တယ်ဒီလိုတော့ကြောင့်တင်နာမရှိတော့ဘူး Okay, good to go my friend Have a good time That's all for today And please do come to my videos And please come and watch my video Luxor is gonna give you guys a great life And don't forget that you have to invite all your people to And announce the news of the Nyamo Online University A computer university That's it for the day Have a good time